ရှေးခေတ်တိုက်ပြည်တစ်ခုရဲ့မြို့ဆိုမှာနှင်းစီဆိုတဲ့ပန်းရောင်းသူမလေးတအူနေထိုင်နေခဲ့ပါတယ်။သူမဟာယူသားပြီးတနာတက်သူ့ချပြီးနေစဉ်နန်းတော်ရှိမှာပန်းရောင်းကအသက်မွေးနေသူပါ။ဒီနေ့မှာတော့ထူခြားတဲ့ပန်းတွေရှာဟိုသူမဟာတောနဲ့ထဲကနတ်ရီကန်ကိုတွားရောက်ခဲ့ပါတယ်။ကန်ဆက်ရောက်တဲ့အခါသူမမမြင်ဘူးသေးတဲ့လှပလွန်နဲ့ရွှေရောင်ကြားပန်းကြီးတစ်ပွင့်ကိုတွေ့လိုက်ရပါတယ်။နင်းစီလည်းပန်းကအညာလှလွန်တော့ခူးယူဖို့ပန်းတာကတ်သွားပါတယ်။နင်းစီကဂျာပန်းကိုခိုးဖို့လှစ်လန်းလိုက်ချင်ပါပဲကျင်းတို့ကိုကဲပါဆိုတဲ့အတန်တခုကြားလိုက်ရပါတယ်နင်းစီလဲကြောက်ကြောက်လန့်လန့်နဲ့ဂျာပန်းဖတ်တီကိုဖြည်းဖြည်းချင်းခွာကြည့်လိုက်တော့အတွင်းထဲမှာချောမောလက်ပိုက်လူငယ်တဦးအိပ်ပျော်နေသည်ကိုတွေ့လိုက်ရပါတယ်သူနိုးလာပြီးမိမိအချမ်းကိုပြောပြလိုက်တယ်သူဟာဒီတိုင်းပြည်ရဲ့မင်းသားဇေယျထစ်ပြီးနန်းတော်ထဲကမိထွေးဟာတကယ်တော့စုံမတအုံးဖြစ်ကြောင်းသူ့ရဲ့အကြောင်းကိုမင်းသားလေးကတည်သွားလို့မင်းသားလေးကိုမန်တန်းနဲ့ဂျာပန်းထဲမှာပိတ်လောင်ထားပြီးနတ်ရီကန်ထဲပစ်ချခဲ့ကြောင်းပြောပြပါရဲ့ထိုမြသားမကဘရင်ကြီးကိုပါမော်ပညာနဲ့ပြူစားထားပြီးမိမိကိုမေ့သွားအောင်လှုပ်ထားကြောင်းလည်းသိရပါရဲ့နင်းစီလည်းမင်းသားလေးကိုခေါ်လာပြီးမိထွေးစုံမကြီးကိုပြန်လဲတိုက်ခိုက်ပြီးတိုင်းပြည်ကိုကဲတင်ကိုဆုံးဖြတ်လိုက်ပါတယ်စောမရဲ့ရည်ရွယ်ချက်ကသူမရဲ့ကိုယ်ပိုင်သားကိုထီးနှန်းတင်ဖို့ခက်ပါတယ်။ဒါကြောင့်ဘရင်ကြီးကိုတက်ရန်ကြိုးစားခဲ့သည်။ပထမချိန်သူမဟာနှုတ်ပူထဲမှာအစိတ်ထည့်ပြီးဘရင်ကြီးကိုတောက်စေဖို့ကြိုးစားခဲ့သည်။ဒါပေမဲ့ကြောင်လေးတစ်ကောင်ကြောင့်ခွက်ပြိုကျသွားပြီးအစီအစဉ်ပြတ်သွားခဲ့သည်။ဒုတိယချိန်ညချိန်မှာမှော်ပညာသုံးပြီးဘရင်ကြီးရဲ့အိတ်မထဲဝင်ရောက်ကသူ့ကိုယ်သူကိုလိုက်ထိခိုက်အောင်လှည့်စားခဲ့သည်။ဒါပေမဲ့မင်းသားစေရရဲ့စင်ကြဲတဲ့စွားကြောင့်အမောင်မြင်ခဲ့သုံးချိန်မြောက်တနေ့မှာတော့နန်းတော်ထဲမှာကြောက်တုံးကြီးတွေကိုမမြင်နိုင်အောင်ချိတ်ထားပြီးဘရင်ကြီးထိုင်နေချိန်မှာပြိုကျစေဖို့ကြံစည်ခဲ့သည်။ဒါပေမဲ့နင်းစီကအချိန်မီတတိပေးလိုက်တော့ကြောင့်ဘရင်ကြီးအသက်ရှင်နိုင်ခဲ့သည်။နင်းစီဟာမင်းသားစေရကိုကူညီရန်ဆုံးဆက်လိုက်ပြီးဂျာပန်းကိုပန်းချင်းထဲထက်ကနန်းတော်ထဲဝင်ရောက်ခဲ့သည်။ဘရင်ကြီးရှိရာသို့ရောက်သည့်အခါမင်းသားပြောပြသည့်အတိုင်းနတ်ရေကန်မှကြာရည်ကိုယူပြီးဖျားရှင်ရဲ့မြစ်တာတုတ်တော်နဲ့ကျင်းစားပြဲမှန်တန်ကိုရွတ်ဆိုပြီးဘရင်ကြီး၏မျက်နှာပေါ်သို့ဖျန်းလိုက်သည်ချက်ချင်းပဲဘရင်ကြီး၏မျက်လုံးများပြန်လဲတောက်ပါလာပြီးသူ့ကိုဖုံးလွှမ်းထောက်တဲ့မော်အတက်များပျက်စီးသွားခဲ့သည်အမှန်တရားဖော်ပြခံရသောအခါစောမဟာကြောက်မဲ့ဖွယ်ဘီလူမအဖြစ်ပြောင်းလဲပြီးတိုက်ခိုက်လာသည်ဒါပေမဲ့မင်းသားစေရဟာဂျာပန်သွဲသူရရှိခဲ့တဲ့တန်စင်နဲ့စွမ်းအားများနဲ့စောမကိုအနိုင်ယူနိုင်ခဲ့သည်နောက်ဆုံးတွင်စောမသည်မိခိုးအဖြစ်ပြိုကွက်သွားပြီးနန်းတော်မှထာဝရပျောက်ကွယ်သွားခဲ့သည်ဘရင်ကြီးသည်မိမိသားကိုပြန်လဲတွေ့ရှိသောကြောင့်အလွန်ပျော်ရွှင်ခဲ့ပြီးနှင်းစီကိုလည်းကြီးစုတင်နန်းတော်ထဲနေထိုင်ခွင့်ပေးခဲ့သည်အချိန်ကြာလာသည့်အခါမင်းသားစီရလည်းနှင်းစီတို့သည်တဦးကိုတဦးချစ်ခင်ဆုံမက်ကလက်ထပ်ခဲ့ကြသည်သူတို့နှစ်ဦးသည်တိုင်းပြည်ကိုအေးချမ်းပျော်ရွှင်စွာအုပ်ချုပ်သွားကြပြီးလူများအားလုံးသည်လည်းပျော်ရွှင်စွာနေထိုင်ကြသည်မကောင်းမှုသည်အမြဲတမ်းအမောင်မြင်နိုင်ဘူးရိုးသားမှုနဲ့တတ္တိဟာအောင်မြင်မှုကိုယူဆောင်ပေးသည်မေတ္တာစင်ကြယ်မှုဟာမော်အတက်ထက်ပိုအားကောင်းသည်နောက်ထပ်ပုံမေဇလိုင်းဒီနားထောက်ရအောင် like and subscribe လုပ်ထားပေးပါနော်